အားလုံးဘေးကင်းကာအေးချမ်းကြပါစေ။ဒီနေ့မှာတော့ကိုယ်ဒုက္ခရောက်ရင်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။ဒုက္ခဆိုတဲ့သဘောတရားကတော့မြတ်စွာဘုရားဟောတဲ့အတိုင်းဆိုဖြစ်တည်နေရတာပဋိသင်္ဍေနေရတာကဒုက္ခပဲ။အိုရတာဟောင်းရတာတွေကလည်းဒုက္ခပဲ။နာရတာလည်းဒုက္ခပဲ။သိရတာလည်းဒုက္ခ။လိုတာတွေမပြည့်ခြင်းကလည်းဒုက္ခပဲ။ရှင်ကွဲကွဲခြင်း၊တည်ကွဲကွဲခြင်းတွေကလည်းဒုက္ခ။မလိုချင်တာတွေရမချင်မနစ်တတ်တဲ့သူတွေနဲ့နေရတာကလည်းဒုက္ခအဲ့တော့ဘဝရရင်ဒီဒုက္ခတွေရပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒုက္ခသားတွေကြီးပါပဲအဲ့ဒီမှာမှကိုယ်လူမှုဆက်ဆံရေးထဲမှာကြုံလို့ညည်းကြတယ်စိတ်ပြတ်ကြတယ်စိတ်ထိခိုက်ကြတယ်လို့ဖြစ်တဲ့အရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ကိုယ်ပတ်ဝန်းကျင်မှာပေါင်းနေတဲ့လူတွေကိုကိုယ်ကဟိုပုံပြီးတော့ပေါင်းထားလိုက်တာ။ဟိုဒီလူကကိုယ့်လူပဲ။ဒီလူကတော့ကိုယ့်ဘောမှာစေတနာရှိတယ်။အဲသူကရိုးရှင်းစွာ၊ရိုးသားစွာအားလုံးကိုလက်ခံထားလိုက်တာ။ဒါပေမဲ့ကိုယ်လည်းဒုက္ခရောက်သွားရော။အဲကိုယ့်ဘောမှာစေတနာရှိတယ်လို့ထင်ရတဲ့သူမျိုးကိုယ့်ကိုချစ်တယ်လို့ထင်ရတဲ့သူမျိုးတွေမတွေ့တော့ဘူး။ကြက်ပြောက်ငက်ပြောက်အကုန်ပြောက်သွား။အဲ့တော့ကိုဒုက္ခရောက်တဲ့အခါကျရင်ကိုယ့်ကိုဘယ်သူကချစ်တာလဲဆိုတော့ပေါ်လာတယ်ကိုယ့်ကိုဘယ်သူကစေတနာရှိတာလဲဆိုတော့အမှန်တိုင်းပေါ်သွားတယ်အမှန်တရားရတော့တာလောကသည်အနတ္တလောကသာဖြစ်သည်လို့တရားရတော့အဲ့တော့ကိုမြင်နေလဲပဲမှန်မတက်နဲ့လောကကအဲ့ဒီအတိုင်းပဲကိုဒုက္ခမရောက်ခင်မှာတော့ကိုယ်ကိုပြုံးပြမဲ့သူတွေရှိတယ်ဒုက္ခရောက်ပြီဆိုလို့ရှိရင်တမင်းခေါ်ကြွေးမဲ့သူတောင်ရှားသွားလိမ့်မယ်။ချမ်းသာနေပြီဆိုရင်တမင်းဖိတ်ကြွေးကျင်တဲ့သူတွေအများကြီးပဲ။ကို့မှာအဆင်မပြေတော့ဘူးဆိုလို့ရှိရင်ပြုံးပြဖို့တောင်လူကိုတွေးဖို့ရှားသွားလိမ့်မယ်။ဒီတော့ကိုကိုချစ်လာပါရဲ့ခင်လာပါရဲ့ကိုကိုအားကိုပါတယ်။ကိုရှိမှဖြစ်မှာပါပြောတဲ့သူတွေအကုန်လုံးကိုညံနဲ့ဆင်ကျင်ပြီးတော့လိုက်လေးလာကြည့်။ကိုယ်ဒုက္ခရောက်သွားတဲ့အခါကျရင်အဲ့ဒီလူအများစုပေါ့အကုန်လုံးလို့တော့မဆုံးလို့ပါဘူးအများစုသည်ဘလို့ပျောက်သွားမှမသိအငွေပြန်ပြီးတော့ပျောက်သွားတော့တွေ့ရလိမ့်မယ်အဲ့ဒီချိန်မျိုးမှာအားလည်းမနာကြတော့ဘူးကိုလမ်းတွေ့ရင်တော့ပြုံးမပြကြတော့ဒီတော့ကိုကဒါတွေနဲ့ပတ်သက်ပြီးစိတ်ထိခိုက်တတ်တယ်အားငယ်တတ်တယ်ဒါတော့ပထမဦးဆုံးကတည်းကကိုအဆင်ပြေနေတဲ့ကာလမှာလောကသည်အဲ့ဒီလိုပြောင်းလဲတတ်တယ်ဒါကြောင့်တတိနဲ့သွားဆင်ခြင်ညာနဲ့သွားမမတက်နဲ့မမောင်းမာနဲ့မိမ်မောပြီးတော့မနေနဲ့မตาရလိုက်နဲ့ပြောင်းလဲတတ်တဲ့လောကသားဖြစ်တယ်ဒီလိုဆင်ခြင်ရတာအဲ့လိုဆင်ခြင်လိုက်တဲ့အခါကျလို့ရှိရင်ကိုလှုပ်တဲ့အလုပ်ကုသိုလ်စစ်တဲ့ဆိုလှုပ်လိုက်ပေးတဲ့အရာပေးလိုက်ပေးပြီးတဲ့အခါကျလို့ရှိရင်ကိုဒုက္ခရောက်ရင်ကိုဘလို့ရင်ဆိုင်မလဲဆိုတဲ့တတိကိုကြိုးပြီးတော့မွေးကိုယ်ဒုက္ခရောက်တဲ့နေကြလို့ရှိရင်လူမှန်ရှိခြင်းလည်းရှိမယ်ရှိခြင်းမှလည်းရှိမယ်ရှိခြင်းရှိပါစေမရှိခြင်းလည်းနေပါစေကိုတရားနဲ့ကိုပဲပြည့်စုံအောင်စောစောဆီဆီပြင်ဆင်ထားမယ်တမင်းငတ်ပြီးတော့သေးရမယ်ဆိုလေအငတ်ခံရင်လည်းတရားမှတ်ပြီးတော့သေမယ်ကြိုတင်အဲ့လိုကျင့်ရတယ်ကြိုတင်ပြင်ဆင်ရတယ်အဲ့လိုပြင်ဆင်လို့ရှိရင်ကိုဘဝရဲ့နောက်ဆုံးအချိန်တွေအတွက်အဆင်သင့်ဖြစ်တယ်မတုံ့လောက်တော့ဘူးမငြီးတော့မအော်တော့ဘူးအပြစ်တွေပုံမချတော့အေးချမ်းစွာတည်နိုင်တယ်။ဒါကြောင့်မလို့ဒုက္ခဆိုတာကြုံရင်လဲကြုံမယ်လွတ်ရင်လဲလွတ်မယ်ကြုံသည်ဖြစ်စေလွတ်သည်ဖြစ်စေချမ်းသာနေတဲ့အချိန်မှာမိမ်မောမနေပဲနဲ့ဒုက္ခတရားဆိုတာကိုမမေ့ပဲဆင်ခြင်ရင်ဖြင့်ကြိုတင်ပြင်ဆင်ပြီးအေးနိုင်ပါစေလို့ဆုတောင်းပေးပါတယ်။တရားနာသူအပေါင်းသူတော်ကောင်းတို့နဲ့တကွကဘာသူကဘာသားအပေါင်းဒုက္ခအလုံးကလွတ်မြောက်ကြကုန်၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။